โอเคဒီတစ်ခါလဲကျွန်တော်တို့ binary to decimal ပြောင်းတာပဲကျွန်တော်ဆက်သွားကြည့်အောင်ဒီတစ်ခါတော့ကျွန်တော်8 bit မလုပ်တော့ဘဲနဲ့4 bit ပဲကျွန်တော်တို့ပြောင်းကြည့်မယ်ဘယ်လိုမျိုးလဲဆိုတော့ဒီခါ4 bit က1101 okay ဒါဆိုရင်သူ့ရဲ့ decimal value ကဘယ်လောက်လဲဆိုပြီးတော့ထွက်လာကျွန်တော်တို့ငကိုတိုင်းပဲခုနက formula လေးပဲပြန်သုံးကြည့်မယ် formula နှစ်ခုစလုံးနဲ့ကျွန်တော်တို့စမ်းကြည့်မယ် Okay. One two eight. Sorry, 128 and 64, 32, 64, 21. ဒီ format လေးရလဲနောက်ပိုင်းကျွန်တော်တို့ IP address မှာ similarity တွေ့လို့ရှိရင်အရင်အသုံးဝင်လောက်အသုံးဝင်ပါတယ်ကျွန်တော်ဒါမဖြစ်မနေတည်ထားရမယ်အချက်တွေပေါ့နော်ဒီကျွန်တော်ပထမဆုံးခုနကသူ့ရဲ့ formula ရပါမယ်ကျွန်တော်တို့တွေ့ကြည့်မယ်ဒီ v လေးက share binary value ကိုစားပြုရယ်ပြီးရင်နောက်ကဒီ binary က2 power 10နဲ့ value okay ဒါက2 power 10နဲ့ value ကကျွန်တော် 2 power တစ်ခါတက်တင်လိုက်မယ်ဒီမှာဘယ်နှလုံးရှိလဲဆိုတော့0ကစတင်ယူတွေ့ရင်0 1 2 3ဆိုတော့2 power 3 okay p 2 power 2 b မြောက်2 power 1 upon b မြောက်2 power 0အဲ့တော့0 1 2 3 0 1 2 3 okay digit 4လုံးရှိတယ်အဲ့ကျွန်တော်တို့က b ကို replace ကိုစားပြုမယ်ဒီ share binary က1ကိုစားပြုတယ်2 power 3ဆိုတော့8ပေါင်းမယ်ဒုတိယ b ကလည်း1ကိုစားပြုတယ်2 power 2ဆိုတော့2 power 2ဆိုတော့4ပေါင်းမယ်သူက0 2 power 1ဆိုတော့2နောက်ဆုံးက1 2 power 0ဆိုတော့1အဲ့တော့8နဲ့1နဲ့မြောက်ရင် 8 8ရတယ်ပေါင်းမယ်4နဲ့1နဲ့မြောက်ရင် 4 ရတယ်သူကတော့0ရတယ်သူကတော့1ရတယ်အဲ့တော့ပေါင်းလိုက်ရင် 13 ရတယ်ဒါသူရဲ့ decimal value ပဲအစီအမံပဲလို့ပဲ okay ဒါပထမတနည်းကျွန်တော်တို့ကသူ့ရဲ့ formula အရထလိုက်တယ်ဟုတ်မဟုတ်ကျွန်တော်ပြန်ပြီးတော့ verify လုပ်မယ်ကျွန်တော်ပြောခဲ့တယ်ဒီကျွန်တော်တို့ကဒီကထွက်တာ8 bit မဟုတ်4 bit ဒီ4 bit ကနောက်ကစတင်ယူတယ်4 bit ဆိုတော့ဒီမှာနောက်ကယူတယ်4 bit 1 1 0 1ရှိတယ်ဟိုရှေ့ဆုံး4 bit ကဘာတွေလဲဆိုရင်ကျွန်တော်တို့ဘာဖြစ်နေမလဲဆို all 0တွေပဲဖြစ်နေပါမို့ right all 0ပဲ1101ဒီမှာ1101အဲ့လိုအတိုင်းပဲကျွန်တော်ခုနကအတိုင်းပဲ1ဖြစ်နေတဲ့နေရာမှာ replace လုပ်ကြည့်လိုက်ဒီ1က8ကိုကိုစားပြုတယ်ဒီ1လေးက4ဒီ1လေးက1ဆိုတော့ကျွန်တော်တို့ဘာရလဲဆိုရင် 30 သူရဲ့ decimal value က30ရပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ binary to decimal chain တာနားလည်ပြီလို့ပြောလဲပါတယ်နောက်သင်ခန်းစာတော့ကျွန်တော်တို့ပြောင်းပြန် decimal to binary chain တာကိုရှင်းပြတော့ပါမယ်